ကဲပရိသတ်များအတွက်ထပ်ပြီးတော့ဒေသပေးချင်တာကတော့နောက်ထပ် shooting megan တစ်ခုပဲဖြစ်ပါတယ်။ဒါလည်းကျွန်တော်ကိုယ်တိုင်ပရိသတ်များကိုရိုက်ခွင့်မော်အောင်ခေါ်ဆောင်သွားချင်ပါတယ်။တေးသန့်ရှင်ဝိုင်းလေးရဲ့ selfie ဆိုတဲ့ဒီသူ့ရဲ့တကူတော့ day album တွေက MTV တပုတ်ရိုက်ကူးနေမှုပဲဖြစ်ပါတယ်ခင်ဗျ။ပရိသတ်တွေကိုဘယ်သချင်းကိုရိုက်ကူးနေသလဲ။နောက်ပြောဘလိုပုံစံမျိုးလဲအဓိကပုံဖော်ရိုက်ကူးနေသလဲ။တေးသန့်ရှင်ဝိုင်းလေးရဲ့စူးစမ်းအားထုတ်မှုတွေကိုပရိသတ်များဒီ shooting megan မှာမြင်ရမှာဖြစ်တဲ့အတွက်ကျွန်တော်နဲ့အတူ like ခဲ့ပေးပါအောင်ခင်ဗျ။ဒီမနက်ကျပရိသတ်များခင်ဗျာပရိသတ်များအတွက်အနည်းငယ်မူကောင်းရင်စီစဉ် shooting making ကတော့ဒေဆက်ပေးချင်တာဖြစ်တဲ့အတွက်အခုဆိုရင်ကျွန်တော်ကနေပြီးတော့ဒါမြောက်တကုံမှာရှိတဲ့ပင်လယ် studio ကိုခေါ်ဆောင်လာခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့ဒေသန်ရှင်ဝိုင်းလေးရဲ့ selfie ဆိုရက်ဒါ day album နဲ့တချင်းတစ်ပုတ်ဖြစ်တဲ့မသက်ဆိုင်တော့ဘူးဆိုရက်တချင်းကိုဒါပုံဖော်ရိုက်ကူးနေရပဲဖြစ်ပါတယ်ခင်ဗျာဒီတော့ဒီနေ့ shooting မှာဆိုလို့ရှိရင်ဒေသန်ရှင်ဝိုင်းလေးအနေနဲ့ဒီတချင်းကိုဘယ်လိုမျိုးပုံဖော်ရိုက်ကူးနေမလဲနောက်ပြီးတော့ဒီတချင်းဟာဆိုလို့ရှိရင်တော့ဒါဘယ်လိုပုံစံမျိုးလေးတွေဖြစ်မလဲပရိသတ်တွေအနေနဲ့ဒါ behind the scenes ကိုခံစားမှာဖြစ်တယ်လို့ဒီသရှင်ဝိုင်းလေးရဲ့စူးစမ်းအားထုတ်မှုတွေကိုလည်းပရိသတ်တွေမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ live ပြီးခံစားချက်ရှိပေးကြပါအောင်ဗျာနေလဲဝမ်းမနေတော့ပတ်သက်မှုရာတိုင်း Yes I time to tell ကိုရဲ့အရင်တော့ရီးစားနေပေါ့နော်အပြက်ပြီးသွားတော့မှပြန်လာတဲ့အချိန်မှာဟိုသူ့အကြောင်းနေတည်ပြီးတော့မှကိုကမသက်ဆိုင်တော့ဘူးဆိုပြီးပြန်ညင်းထုတ်တဲ့ပုံစံပေါ့ဆိုတော့တကယ်ချင်းမြင့်မြတ်နိုင်ရလဲမြင့်မြတ်မအောင်လဲဟိုတေးရောက်ဆောင်ဝေးထားပါတယ်နောက်ပြီးတော့ဟို story ပုံစံလေးလည်းပါတယ်နောက်ပြီးတော့အဆိုကတ်တွေလည်းပါမယ်ပေါ့ဒီနေ့ကတော့မလို့ဒီပင်လယ် studio မှာပေါ့ setting လေးတွေလုပ်ပြီးရိုက်နေရပါဟုတ်ကိုတော့အမရသေးပါဘူးဒါပေမဲ့အကောင်းဆုံးတော့ကြိုးစားနေပါတယ်ဒီသချင်းလေးကတော့ဒါနောက်ဆုံးပုတ်ပါပဲဝမ်လေးရဲ့တကူတော့ကိုရောဝမ်လေးပရိသတ်ကြီးလက်ထဲကိုဂျုံလာတယ်မှာဝမ်လေးပြန်ပြီးတော့ပေးနိုင်အောင်ပေါ့နော်ဝမ်လေးအများကြီးကြိုးစားထားပါတယ်အဲ့တော့ဒီသချင်းလေးကတော့ရိုက်ကူးမှုနောက်ဆုံးအပုတ်ပေါ့နော်ဟုတ်ပြီးတော့ဝမ်လေးရဲ့ဒီတခွေလုံးပေါ့မထွက်ခင်မှာဝမ်လေး selfie ဆိုပြီးတော့မှထူးထူးခြားခြားပေါ့အခွေထဲမှာမပါတဲ့တိုက်တဲ့သချင်းလေးအစ်တစ်ပုတ်ကိုဝိုင်းလေး music video ဝိုင်းလေးမေလထဲမှာပရိသတ်လက်ထဲကိုအရင်ဆုံးပေးမှာပါအဲ့အတွက်ဒီ selfie music video လေးကိုအရင်ဆုံးအားပေးပြီးတော့မှတခွေလုံးကိုဂျွန်လာမှာအားပေးပါအောင်လို့ဝိုင်းလေးဒီကနေသတင်းကောင်းလေးပါချင်ပါတယ်ဟုတ်တဆိုင်တော့ဘူးအချိုရီနဲ့ body train ဝါဆာချီမခါနတီတာမင်းချကတော့ရှောက်ကို now down အရှိနေလဲဝမ်းမနေတော့ပတ်သက်မှုရှာတိုင်း Yes I time to tell Now to the side of Chappy ပတ်သက်ဖို့ down she down ဒီတစ်ချိန်မှာပေါင်းရင်ကိုကြီးပေးခဲ့အောင်ကျွန်တော်ဖုန်းဆက်တာပေါ့နော်လွန်ခဲ့ဘုံလေးရတော့ကျွန်တော်ကလည်းအားလားသူလည်းကျွန်တော်လည်းရေဝိုးရင်ကလေးတည်ငယ်လေးတည်ငယ်ချင်းနေဆိုတော့အားလားတဲ့ဒီဟာတွေရိုက်ဖို့ရှိရတဲ့ဒီလိုဒီလိုလေးရဲ့နေစိတ်ဝင်စားလာတဲ့ပုံစံလေးကအဲ့တော့ငါစိတ်ဝင်စားတယ်လို့ကွန်ညီပေးမယ်လို့အဲ့လိုပြောနေတယ်ပဲတကယ်ချင်းနေနေကျွန်တော်ကွန်ညီပေးပြတာဟုတ်ဒီမှာရိုက်ရိုက်ဟာအလုံးကပေါ့ပါပါပဲပေါ့ပါပါပါပဲအားဘာဖြစ်အဆင်ပြေရဲ့ရိုက်ရိုက်ကလည်းဟောဒီတချင်းလေးကလည်းမစိုးဘယ်လိုပြောမလဲမိုက်တယ်လူငယ်လေးဆန်တယ်နောက်ပြီးတော့ငါကဘာလဲဘယ်လိုပြောရမလဲကျွန်တော်ဒီလူငယ်သဘောမျိုးဖြစ်လေးဖြစ်တာရှိရဲ့တမီးစားစိတ်ဆိုးနေအောင်စိတ်ဆိုးနေပုံစံလေးကိုသူပုံဖော်ထားတာပရိသတ်များကိုကျွန်တော်တို့မြညာမကောင်းငယ်စီစဉ်ရတဲ့ပြောစိတ်ဝင်စားစရာအကြောင်းခံတာမျိုးစုံကိုစူးစမ်းပြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အခုဆိုလို့ရှင်လည်းနောက်ဆုံးခံတာလေးတစ်ခုထပ်ပြီးတင်ဆက်ပေးချင်ပါတယ်။အနည်းပညာမကောင်းငယ်စီစဉ်ရဲ့တင်ဆက်ပေးနေကြခံတာတစ်ခုဖြစ်တဲ့သူတို့ဘာလုပ်နေလဲကိုပရိသတ်များဒီနေ့မှရှုစားရမှာပဲဖြစ်ပါတယ်။အနည်းပညာရှင်များအနေနဲ့ဒီတစ်ခေါက်မှာရောသူတို့လက်တလုံးမှာဘာတွေလှုပ်ရှားမှုတွေရှိနေမလဲဆိုတာပရိသတ်များဒီနေ့မှကြားသိရမှာဖြစ်ပါတယ်။အခုပဲတင်ဆက်ပေးပါရစေခင်ဗျာ။ဒီပုံမှန်ပဲကျွန်တော်ဟိုရှေ့မှာရွေးချင်ကားလေးတခါရဲ့ပြတော့ဒါပြလို့ရှင်လဲရွေးချင်ကားကြီးအဲ့လိုဟိုအရင်ကတော့ဟိုဇက်တက်ကြီးတော့မဟုတ်ဘူးပုံမှန်လေးပါပဲဒီမှာအခုဒီကားလေးရိုက်ပြီးရင်ညီမပြုံးလင်မှာခေါင်းရဲလင်းနဲ့ရွေးချင်ကားရဲ့ကိုရှိပါတယ်ဟုတ်လောလောဆယ်မှာတော့ရွှေမုံငွေမိုးသွန်းပြိုးလို့ရွာဆိုတဲ့ဇလန်တွဲကိုမင်းမျိုးမှာရိုက်ကူးနေပါတယ်ဟုတ်လက်တော်အမှုပညာလှူရှားမှုကတော့ဒါအခုကိုမြင့်မြတ်နဲ့ဒါဗီဒီယိုကားလေးတခါပြီးသွားပြီအခုလက်ရှိမှာလဲအခုချစ်သူကရွှေသမီးမိမဖတ်တီးဆိုရက်ကားလေးကိုကိုမြင့်မြတ်နဲ့ပဲပေါ့ဒါတွေကကိုနေပိုင်နဲ့အဲ့ဒီဗီဒီယိုကားလေးရိုက်နေပါတယ်ဟုတ်အဲ့လက်တော်ဆိုရင်ဒါတွေကကိုနေပိုင်နောက်ကားနံပါတ်ကဟို
ရှိသားကရှိသမီးမိမဖတ်ဒီပေါ့နော်မာတာကလေးပါနောက်ကျွန်တော်ပါမယ်ရှိသမီးပါမယ်နောက်ပွင့်ပါတယ်နောက်တခြားအာသာပေါ့နော်တေဥဆောင်နေအများကြီးပါပါတယ်ဟုတ်ကဲ့အနုပညာမိုးကောင်းကင်ရဲ့ပရိသတ်များခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့အနုပညာမိုးကောင်းကင်အစည်းအဝေးနေပြီးတော့ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာမျိုးစုံကိုကျွန်တော်တို့တွေစူးစမ်းပြီးတော့တင်ဆက်ပေးခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များအနေနဲ့လည်းဒီနေ့ရဲ့အစည်းအဝေးကိုကြည့်လိုက်ရတဲ့အခါမှာစိတ်ထဲမှာကျင်းနေကြလိမ့်မယ်လို့ယုံကြည်မျှော်လင့်မိပါတယ်ခင်ဗျာပရိသတ်များအနေနဲ့ဒီနေ့ရဲ့အစည်းအဝေးကိုကျွန်တော်တို့ရဲ့ TV ကနေမဟုတ်ဘဲနဲ့ရောက်တဲ့နေရာမှာကြည့်ကြနေဆိုရင်တော့ www.mrtv4.tv လို့မိုဘိုင်းဒေတာလေးကိုဖွင့်ပြီးတော့ရိုက်လိုက်ပါပရိသတ်များရောက်တဲ့နေရာမှာကြည့်ရှုလို့ရပါတယ်ခင်ဗျာနောက်ပြီးတော့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အနုပညာမိုးကောင်းရဲ့အစီအစဉ်ကိုလာရောက်ပြီးတော့ဝေဖန်အကြံပြုကျင်နေဆိုလို့ရှိရင်တော့ www.facebook.com/askanshow ဆိုတဲ့အနုပညာမိုးကောင်းရဲ့ page ကိုလာရောက်ပြီးတော့ပရိသတ်များဝေဖန်အကြံပြုပြီးလို့ရပါတယ်ခင်ဗျဒီတော့ပရိသတ်များတို့အစိမ့်ဝင်စားစရာသတင်းအချက်အလက်မျိုးစုံကိုတင်ဆက်ပေးပြီးတော့မှလို့နှုတ်ဆက်မဲ့အချိန်လေးတော့ရောက်လာခဲ့ပါပြီနော်ဒီတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များတယောက်ချင်းစီတယောက်ချင်းစီတိုင်းကိုအကျေစုအထူးတင်ရှိပါတယ်လို့ပြောကြရင်ဒီနေ့အင်္ဂါနေ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ရပါတယ်ခင်ဗျ